တွေကဝါသင်္ဓရာဝိုင်ဝါကြပါလို့เนาะတို့တို့မျက်စိထဲမှာခရော့ဖြစ်အောင်မလုပ်ကြပါနဲ့လို့တေးအောင်လည်းမလုပ်ကြပါနဲ့လို့ဒီမှာငချင်းစီမျက်စိုက်လားအောင်မလေးဟောတာရေမဟုတ်ဘူးဗျာစီတယ်စီတယ်ကြည့်ရမလားအဲ့ဒါနမူနာပဲလေကိုကအဲ့မှာကျွေးသမျှအစာတွေအကုန်စားပြီးတော့ကြည့်ရမလားပြီးတော့သွေးတွေတိုးတက်ပြီးတော့တည်သွားရင်ဒါပေမဲ့လွန်းလဲခဏပါပဲယောက်ျားတွေဆိုတာချက်ချင်းနောက်တစ်ယောက်ယူတယ်ဆိုတော့ပညာပေးလေးပေါ့ကျုံမိန်းမကြိုက်တဲ့ဝတ်သားအစည်းပဲစီပြချက်ထားတာဗျာကြိုက်တယ်ကြိုက်တယ်ကြိုက်တယ်အမလေးတုံးတက်သားကြီးဟုတ်တယ်ဗျာကြည့်ရမလားအဲ့ဒါနမူနာပဲလေကိုကအဲ့မှာသူ့ကိုသူတို့သူချစ်သမျှကိုကစာပြီးတော့သူကနောက်မိန်းမယူွားလေအဲ့တော့မိန်းမတွေကဝါသင်္ဓရာဝိုင်ဝါကြပါလို့เนาะသူတို့မျက်စိထဲမှာခရော့ဖြစ်အောင်မလုပ်ကြပါနဲ့လို့တေးအောင်လည်းမလုပ်ကြပါနဲ့လို့အကျွေးသမျှအစာတွေအကုန်စားပြီးတော့ကြည့်ရမလားပြီးတော့သွေးတွေတိုးတက်ပြီးတော့တည်သွားရင်ဒါပေမဲ့လွန်းလဲခဏပါပဲယောက်ျားတွေဆိုတာချက်ချင်းနောက်တစ်ယောက်ယူတယ်ဆိုတော့ပညာပေးလေးပေါ့ထမင်းစားပြီးရင်အချိုတဲဖို့လို့လေဟိုအုံလို့ကြောက်ကြောရဲ့ဒူးဝင်းလေးရဲ့စနစ်မကင်းရဲ့ဝတ်ထားသေးတယ်ဗျာဟာကောင်းတယ်ချစ်တယ်ချစ်တယ်ဒူးဝင်းလေးတွေလည်းပါသေးရနော်အာအဲ့အမကကော်တီကြီးဖြစ်တာတကယ်ကြိုက်တယ်တကယ်ကြိုက်ပါတယ်အဲ့လိုပြောပေါ့ဟိုမတည့်တာတွေအခုချိန်ဆိုပို့ဆိုတာပေါ့နော်ဒူးဝင်းလေးတွေပေါ်တယ်နေရတာတအားပြင်းတယ်ဒါအုံလို့နေစားကြတယ်ဤစိန်လန်တဲ့အဲ့ဒါတွေစားကြတယ်အဲ့မျိုးတွေမလုပ်ကြပါနဲ့အုံးလို့နော်နည်းနည်းလေးမိုးလေးစောင့်ကြပါအုံးလို့မိုးရွာတာကြည်တော့မှစားကြပါလို့ပြောကြပါတယ်။မမတို့အမေကအစီအရန်စားစီဆိုရင်အမလေးဟင်းဆိုလို့ရှိရင်အပေါ်မှာလက်သုံးလုံးလောက်တင်မှစီပြန်မှစီကျိုးရေကျိုးတို့ဘာလို့မရအောင်စီပြန်ဆိုစီပြန်အကျော်ဆိုအကျော်အိုကတ်ဆိုအိုကတ်အဲ့မျိုးလေးလေးပေါ့နော်သူတို့ကကြိုက်တယ်။အဲသူတို့ကတိတ်မစားနိုင်ကိုကအဲ့မှာနှမျောပြီးစားကိုကဝအဲ့လိုဖြစ်ရတယ်အမအစကိုရီးယားနဲ့တလန်းနေနေတာလေမောင်နှမတွေကဟာငငယ်ရွယ်ရွယ်နဲ့ပိတ်ကလာပုံစံလေးကခေတ္တတာသင်ခဲ့ရအဲအမဟိုငင်းရဲ့ဟိုကအီရိုဘစ်တွေပါကစားပါတယ်ကစားဆိုတာလဲကိုအလုတ်တစ်ဖက်နဲ့ကြတော့ဝရီးယားသိမ့်မရှိဘူးကစားလိုက်နားလိုက်ကစားလိုက်နားလိုက်ကနည်းနည်းလေးဟိုတဖြည်းဖြည်းနဲ့ဝလာတယ်ပေါ့အဲ့သဘောမှာအမကအဲ့ဒါလဲသူတို့အီရိုဘစ်တွေမကောင်းလို့ exercise တွေမကောင်းလို့ပြောတာပေါ့ကိုကိုကိုဟွာပေါ့ညာခဲ့တာပေါ့သွားကစားလိုက်ပင်မနဲ့ဆိုပြီးတော့စားလိုက်အိတ်လိုက်အဲနောက်ပြန်ဝလာလိုက်သွားကစားလိုက်အဲ့လိုမျိုးကမမတကူနဲ့နှစ်ဆတူတာပေါ့စီးစနစ်မကျခဲ့တာပေါ့ကွာအဲ့သဘောများမျိုးပါပဲအဲ့ဒါကြောင့်အမဝါလို့ရှိလို့ရှိရင်ကိုလုံးကကိုလုံးကိုရေကြီးနဲ့ဝါဝါကွာအချို့ဆိုလို့ရှိရင်ဝါလို့ရှိလို့ရှိရင်ပေါ့တပြောင်တည်းလို့သိတယ်မလားအဲ့မျိုးကြီးဝါအမကျတော့ကစားထားတဲ့အချိန်လေးကတော့သူ့ကိုလုံးကိုရေလေးရှိသွားတယ်အဲ့ဒါပါအတူတူသဘောကျနေရလေအိမ်နောင်ကြီးနောက်ကျသူတော်သူတို့တော်မသိလိုက်ဘူးသူတို့ဆုံးပြီးမှအမကအိမ်နောင်ပြုလိုက်တာအောင်ဟာအမကတအူးသီးတော်သမီးလည်းဖြစ်တော့လေသူတို့စိတ်ကြိုက်လေးနေပေးခဲ့လိုက်ပါပေါ့နော်သူကအသက်ကြီးမှအမကလည်းအိမ်နောင်အော်ပါခေါ်မလဲကလေးရတာဆိုတော့အဲသူတို့ဟိုမသိခင်အထိပေါ့နော်မသိခင်အထိအမသူတို့အတွက်ကိုပဲဦးစားပေးပြီးတော့နေခဲ့ပြီးတာပါဟာသူတို့ကသူတို့ကငွေမလိုဘူးပေါ့သမီးပဲလိုတယ်ပေါ့သူတို့မှာချစ်စရာဒီသမီးပဲရှိရပေါ့အဲတကယ်လို့သူတို့ရဲ့အတွေ့ရတော့အိမ်အောင်ပြုတ်ပြီးလို့ရှိလို့ရှင်ထွက်သွားလိမ့်မယ်အဲဟိုအိမ်အောင်နဲ့ပါသွားရင်သူတို့ထားခဲ့လိမ့်မယ်ဒါကလည်းသူတို့ရဲ့အတွေ့တွေကမှန်ပါဒါလည်းကိုယ်လည်းတွေးမိတဲ့အခါကျတော့ဟုတ်ပါတယ်လေငါသာခုခုပေါ့နော်အိမ်အောင်ပြုတ်လိုက်လို့ရှိရင်တကယ်တမ်းကျတော့နှစ်ဖက်ပေါ့အိမ်အောင်ဘက်ကိုပဲလိုက်ဝါလို့ရှိရင်ဒီမိဘကိုပြစ်ထားခဲ့ရမယ်အဲ့ဒီ most အတွေ့တွေကသူတို့အတွက်အမကပို့ပြီးတော့စဉ်းစားပေးရတာပေါ့နော်တစ်သက်လုံးကိုကျွေးမွေးဆောက်ရှောက်လာခဲ့ရမားလိုက်လေချင်းဟောသူတို့ပြောတာမှန်တာဟောမကတော့အိမ်အောင်ပြူတာကောင်းချင်းဆိုးချင်းကိုတော့မပြောချင်ပါဘူးဒါပေမဲ့မိမတွေစိတ်ချမ်းသာမှုမိမတွေအတွက်ကိုဦးစားပေးပါလို့ပဲပြောချင်ပါတယ်ဘာလို့လဲဆိုတော့သူတို့မှာကငငယ်လေးတွေကကိုယ်နဲ့လက်ပွန်းသတိနေလာခဲ့ရတာနောက်ထပ်သူတို့အတွက်ဒီသားသမီးဆိုတာမျိုးကမရှိနိုင်တဲ့အခြေအနေကြလို့ရှိရင်ကိုကသူ့ကိုပြန်ပြီးတော့မိဘတယောက်အနေနဲ့ပို့ပြီးတော့ထိန်းထိန်းသိမ်းသိမ်းနဲ့အိုကေဆိုင်ပေးဖို့နွနွထွထွနေပေးဖို့อ่ะအဲ့ဒါအဓိကကြပါတယ်အမဆိုအဲ့လိုပေါ့မိဘတွေကိုပဲနွနွထွထွနေပေးလိုက်တာပေါ့เนาะအာဟိုဟာပေါ့အိမ်အောင်ပြုတ်ဖို့အမစဉ်းမစဉ်းစားခဲ့ပါဘူးဒီဇိုင်းလေးပဲနေခဲ့တာပေါ့အိမ်အောင်ခုပြုတ်ရဲဆိုတာလဲဟိုဟာနှစ်ဖက်မိဘရှိမယ်ကိုနဲ့သူနဲ့ရှိမယ်အဲ့လိုမျိုးပေါ့เนาะနှစ်ဖက်ဆွေမျိုးရှိမယ်အဲ့ဒါတွေကိုက်ညီမယ်ဆိုလို့ရှိရင်တော့အိမ်အောင်ပြုတ်อ่ะအကောင်းဆုံးပါပဲကိုလဲဟိုမိဘတွေကိုသဘောပြပြလေးဘယ်တော့ပဲချမ်းသာချမ်းသာတဲ့မိဘပဲဖြစ်ဖြစ်
ကိုသမီးရဲ့မုတ်ထုတ်လေးတစ်ထုပ်ကိုတော့လိုချင်စားကြင်ကြတာပဲပေါ့နော်အဲ့လိုနွဲ့နွဲ့ထွေးထွေးလေးသူတို့နဲ့လဘွန်တီးလေးသွားနေနိုင်မယ်အဲ့မျိုးဆိုလို့ရှိရင်တော့အိမ်အောင်ပြတာအကောင်းဆုံးပါပဲအဲဘာသာကိုယောက်ျားဘက်ကိုပါသွားမယ်အဲစိတ်တိတ်နေမယ်မိဘတွေကိုဒီတိုင်းလေးပဲပြစ်ထားမယ်ဆိုရင်တော့အဖြစ်တဲ့ကိစ္စပါလို့အမကတော့ကြံပေးချင်ပါတယ်အာဟိုကပျော်စရာလေးပေါ့နော်တရား၈ပါးဆိုတော့ဒါမိဘမဲ့လေးတွေကိုလည်းပူပေးတဲ့ပွဲဆိုတော့ပြောတာပေါ့နော်ပီတီကတော့ဟိုကအတိုင်းမစမသိပေါ့နော်ဖြစ်မှာပဲဘာလို့လဲဆိုတော့ဟိုသာသနာကိုအကျိုးမပြုနိုင်တဲ့မိမတယောက်လို့ဖြစ်နေရပေါ့နော်ကို့မှာသာသနာဟိုသာသမီတွေဘာတွေမရှိတဲ့အခါကျလို့ရှိရင်ဒါပေမဲ့လို့တစ်ဖက်တစ်လမ်းကဒီလိုလိုအပ်နေတဲ့သာသမီလေးတွေကိုကိုကသာသနာပအောင်ပို့ပေးတယ်ဒီထဲမှာမှသူတို့ဟိုမြဲရင်လည်းမြဲသွားနိုင်တယ်ပေါ့နော်မမြဲလို့လည်းဒါသူတို့အပျော်လေးသဘောနဲ့ဟိုပျော်တဲ့လောက်လေးဝတ်သွားလဲကိုအတွက်လည်းကုသိုလ်ရတယ်သူတို့အတွက်လည်းကုသိုလ်ရတယ်သာသနာအတွက်လည်းအကျိုးရှိတယ်ဆိုတော့ပျော်စရာလေးပေါ့အဲပြုတ်ခဲ့ဘူးတယ်ဟိုကဘာခေါ်မလဲတူတွေပေါ့အတူတွေတူတွေကိုလည်းရှင်ပြုတ်ပေးခဲ့ဘူးတယ်နောက်တော့ဟိုကဦးစင်းတပားကိုလည်းမကျူတိတ်ထက်ဘူးပါတယ်ဟာဖဖေဆိုရအမြဲတမ်းလေးဟိုကသူမြီးလေးလိုချင်တယ်အဲ့လိုမျိုးပေါ့နော်အဲ့မှာသူ့ရဲ့မြီးတူပေါ့တူတယောက်ကအဲ့အမားရဲ့နဲ့ဆိုလို့ရှင်ဟိုအကိုဝမ်းခွဲပေါ့အကြီးကျယ်အဲ့အလှူလေးလာပြုတော့ဆိုလို့ရှိရင်ငါသမီးရဲ့တာသမီးလေးတွေလာရလို့ရှိရင်ဆိုတော့စိတ်လေးတို့မှရှိရယ်အဲ့ဒါမျိုး